အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Tecno ရဲ့ Spark 10 series မှာအမိုက်ဆုံးလို့ပြောလို့ရတယ် Spark 10 Pro လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Spark 10 Pro ရဲ့အထူးခြားဆုံးချက်လို့ပြောလို့ရတာက Spark series မှာပထမဆုံးအနေနဲ့ glass back big quality နဲ့ထွက်လာတဲ့ဖုန်းတစ်လုံးဖြစ်တယ်အထူးတက်လေလေဒီဇိုင်းပိုင်းအနေနဲ့သူ့ရဲ့ website မှာညွှန်းဆိုထားတာကိုတွေ့ရတယ်။ဖုန်းရဲ့စမ်းဆောင်ရည်ပိုင်းအတွက်ကတော့ MTK Helio G88 ကိုအသုံးပြုပေးထားပြီး display ပိုင်းအနေနဲ့ Full HD+ 6.8 inch IPS LCD ကို 90Hz refresh rate support ပေးမှာဖြစ်ပါတယ်။ကင်မရာအနေနဲ့ကတော့ dual camera setup ဖြစ်ပြီးတော့ 50 megapixel main camera, QVGA sensor တစ်ခုပါမယ်။ရှေ့ selfie camera ကတော့ 32 megapixel selfie camera ။ battery အနေနဲ့ 9000 mAh ပါဝင်ပြီးတော့18 watt support ပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ glass back နဲ့ထွက်လာတဲ့ Spark 10 Pro လေးကအပြင်မှာရော big quality အသားအနာဘယ်လိုအနေထားရှိတော့အတူတူ unboxing လုပ်ပြီးကျွန်တော်ကြည့်လိုက်ရအောင်ပါ Spark 10 Pro ပါတော့ပါတဲ့ spec တွေကိုလည်းဒီမှာရေးပေးထားပါတယ်32 megapixel selfie camera ပါမယ်50 megapixel main camera ရဲ့နောက် G88 MTK G88 နောက် 128GB RAM 8GB ပေါ့ဈေးနှုန်းအနေနဲ့ဒီကောင်ဆိုရင်4,49,900 RAM 8256ဆိုရင်ကျွန်တော်4,999ပေါ့45 48 4,500 4,800နောက် glass back နဲ့လာတယ်ပေါ့နော်ကျွန်တော် 90Hz refresh rate ပါမယ်ကျွန်တော် silicon 81 charging ကောင် Type C ကျိုး original နဲ့ချက်လေးတစ်ခါတည်းပါဝင်ပါတယ် Shin slot အနေနဲ့ကတော့ 3 cat slot ဖြစ်ပြီးတော့ single 2 cat memory cat ပြိုင်တူအသုံးပြုနိုင်မှာဖြစ်ပါတယ် Tecno Spark 10 Pro လေးရဲ့ back ကပါအသားနာပါ Spark series မှာပထမဆုံး glass back သုံးလာတဲ့ဖုန်းဖြစ်တယ်လို့နောက်ကဒီဇိုင်းဟာတော်တော်ကြီးကိုရိုးရိုးရှင်းရှင်းနဲ့လှတဲ့အနေထားတစ်ခုမှရှိတယ်လက်ရမထင်အောင်လဲလုပ်ပေးထားတယ်ပေါ့နော်တောင်းတုံဆိုကျွန်တော်ဒါလက်ရမထင်ဘူးဒီတိုင်းကင်မဟိဆိုရင်လည်းကင်လို့အဆင်ပြေတယ်ကင်မရာဘက်အနေနဲ့ဆိုရင်လည်းမြင်တဲ့အတိုင်းပဲပေါ့နော် iPhone ကကင်မရာဆက်ရက်ပုံစံအနေထားတိုင်းကင်မရာဘက်ကိုလုတ်ပြီးထားတာကိုတွေ့ရတယ်နော်ကျွန်တော်ဒီလိုများကင်ထားတဲ့ဟိဆိုရင်iPhone ကင်နေရလားတော့ထင်ကောင်းထင်ရနိုင်အောင်သူ့ရဲ့ကင်မရာဘက်အနေထားကိုလုတ်ပြီးထားတယ်ဒီမှာတော့ Tecno Spark ဆိုတဲ့ logo လေးကိုရေးပေးထားတာတွေ့ရပါတယ်အဲ့တော့ဒီမဲ့50 megapixel main camera ပါမယ်ဒါကတော့ depth sensor လို့လည်းခေါ်တယ် Tecno ကတော့ QVGA sensor အနေနဲ့လည်းထည့်တာကိုတွေ့ရတယ်ပေါ့ဖုန်းရဲ့ body တစ်ခုလုံးကတော့ကျွန်တော်တို့ flat design ပုံစံလုပ်ပေးထားတာကိုတွေ့ရတယ်ဒါပေမဲ့လက်ထဲမှာ hand grip ကောင်းကောင်းကင်လို့ရအောင်တော့ဘေးအနားပေါင်လေးတွေကိုမသိတာ cap လေးလုပ်ပြီးထားတာတော်တော်အဆင်ပြေတယ်ဖုန်းရဲ့အထူအနေနဲ့ကတော့ 8.4mm ပဲရှိပြီးအလေးချိန်200 gram ပဲရှိတော့ပေါ့ပေါ့ပါကင်လို့ရတယ်ကျွန်တော်တို့ဒီမှာကင်မရာဘက်ကလည်းမဆိုးစလောက်နည်းနည်းလေးထပ်တာပဲတွေ့ပြီးတော့ဒီဇိုင်းပိုင်းတော်တော်ရိုးရှင်းရှင်းလေးနဲ့လှတာကိုတွေ့ရတယ်အပေါ်ဘက်ချင်းမှာတော့လုံးဝ plain ဒီဘက်ဘေးမှာတော့ကျွန်တော် volume up down power button မှာ side mount fingerprint လေးပါမယ်အောက်ဘက်ချမ်းမှာတော့ speaker တစ်လုံး Type C ပေါ့ mic 3.5mm audio jack ဒီဘက်မှာတော့ကျွန်တော် sync slot လေးထည့်ပေးထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဖုန်းကတော့ကျွန်တော်တော်လှရဲဆိုတဲ့အနေအထားမှာရှိပါတယ်။ကျွန်တော်မြင်ဘူးခဲ့သမျှ Spark series မှာ premium design premium look ရတဲ့ဖုန်းဟာ Spark 10 Pro လို့ပြောလို့ရပါတယ်။ဒီ punch hole လေးနဲ့ဆိုတော့လေပို့ပြီးတော့ perfect ဖြစ်တယ်။အောက်ကချင်းလေးကတော့နည်းနည်းထူတယ်ပေါ့ဗျာဒါကတော့ထုံးစံတိုင်းပဲပေါ့အနည်းဆက်ဆုံးသူနဲ့ပြိုင်ဘက်ဖြစ်နိုင်တဲ့ကောင်က Realme C55 ကတော့သူ့ရဲ့ပြိုင်ဘက်ဖြစ်လာနိုင်တယ်ဈေးတွေကလည်းမတိမ်မြဲဘူးပေါ့နော်ဒီကောင်ကတော့ပူသေးသက်တာတယ်ဒါပေမဲ့ဒီကောင်က18 watt နဲ့လာတယ်ဟိုကောင်ကတော့33 watt support ပေးတယ်ပေါ့ဒါကကျွန်တော်တို့ Tecno Spark 10 Pro လေးကိုမြင်တွေ့ရမယ့် color အနေထားပေါ့သူ display က DCI-P3 color gamut ပါတာဖြစ်တဲ့အတွက်ကတော့ဟိုကျွန်တော်တို့အရောင် color တွေ LCD အနေတစ်ခုအနေနဲ့ဆိုရင်တော့ကြည့်ရတာအဆင်ပြေတဲ့အနေထားတစ်ခုမှတော့ရှိတယ် brightness ကတော့အရင်ကြီးအလင်းကြီးမဟုတ်ဘူးဆိုပေမဲ့အဆင်ပြေတယ်ဟိုအရင်နေတဲ့ဘက်တော့မသွားဘူးနောက်ကျွန်တော်တို့ Tecno ရဲ့ထုံးစံတိုင်း Google service တွေတစ်ခါတည်းပါဝင်မှာဖြစ်တယ် call recording အသုံးပြုခြင်းနဲ့ဟိတ်ဆိုရင်လည်းဒီကောင်ကအတန်ဖမ်းပါနေပါသည်လို့မအော်ဘဲနဲ့ကျွန်တော် call recording သုံးလို့ရမယ်အဲ့တော့ကျွန်တော် Paris spec တွေတော့တစ်ချက်ဒီမယ်ထက်ကြည့်မယ်ပေါ့နော်ဖုန်းထဲမှာ Android version 13 MTK Helio G88 သုံးထားတယ်32 megapixel selfie camera ပါမယ် main camera 50 megapixel RAM 8ကိုမှကျွန်တော် extension 8GB ရတာဖြစ်တဲ့အတွက်ကတော့ RAM 16 ထိထားပြီးတော့ကျွန်တော်တို့သုံးလို့ရမယ်အခုနောက်ပိုင်းထွက်တဲ့ဖုန်းတွေထဲမှာ Spark 10C ရော Spark 10 Pro မှာ RAM 8 version တွေဝယ်လို့ရတာဒီကျွန်တော်တို့ဒီ entry ပဲပြော mid range ပဲပြောဒီဖုန်းတွေအတွက်ပို့ပြီးတော့မိုက်တယ်ပေါ့နော်ရွေးချယ်စရာရှိလာတဲ့အတွက် RAM များလာကြိုက်တဲ့သူတွေအကိုက်ဖြစ်မယ် battery 9000 mAh screen ကတော့ Full HD+ resolution 6.8 inch နဲ့ကျွန်တော်တို့သုံးရမှာပါကျွန်တော် refresh rate အနေနဲ့သူက auto switch ပေါ့နော်1916လိုချိန်ညှိပေးတာလည်းပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်16 Hz မှာပဲထားသုံးလား90 Hz မှာပဲထားသုံးလားစိတ်ကြိုက်ကျွန်တော်တို့
ထားပြီးတော့အသုံးပြုနိုင်တာတွေ့ရပါတယ်အဲ့တော့ကင်မရာလေးကိုကျွန်တော်တို့ပါတဲ့ feature လေးတွေဘာတွေပါတော့အရင်ဝင်ကြည့်အောင်เนาะ Tecno တို့ Infinite တို့ပုံစံတပုံစံနဲ့အမျိုးတွေတော်တာဆိုတော့ပါတဲ့ feature တွေအကုန်လုံးကြည့်ချင်ရင်ဒီအောက်ကနေအပေါ်ဆွဲတင်လိုက်ရင်ကျွန်တော်တို့အကုန်ကြည့်လို့ရပါတယ်ကျွန်တော် frame video AI cam beauty portrait super night AI shot panorama document short video slow motion pro move timeless ပေါ့เนาะအဲ့တော့ pro move ကတော့ကျွန်တော် camera set တင်ထားလိုက်ရင်ကိုယ့်အနေကိုစိတ်ကြိုက်ချိန်ကြည့်ပြီးတော့ရိုက်လို့ရနိုင်တယ်နောက်ထပ်ကျွန်တော်ပုံမှန် feature တွေ AI cam ဘာညာတော့ကျွန်တော်ဒီမှာပဲခဏရှိရလေးကိုခဏစမ်းကြည့်အောင်ပေါ့နော်အဲ့စတူဒီယိုထဲမှာရိုက်ကြည့်တဲ့ပုံထွက်လေးတွေပုံရိပ်ကာလာရတဲ့အနေထားလေးတွေကတော့ကျွန်တော်တို့တော်တော်အဆင်ပြေတယ်ဗျဒီဈေးဝန်းကျင်ဖုန်းတုံးနဲ့ဒီတေးရတာရော color production ရောအဆင်ပြေတယ်ကောင်းတယ်ဆိုတဲ့အနေထားတစ်ခုမှတော့ရှိတယ်ကျွန်တော်တို့နည်းနည်းအပြင်မှာရိုက်တဲ့ပုံလေးကျွန်တော်ထည့်ပေးလိုက်ပါမယ်ဒါတော့32 megapixel selfie camera နဲ့စမ်းပြီးရိုက်ထားတဲ့ပုံပေါ့ဗျာဒီနှစ်ပုံဆိုသိတာတယ်ဒါကျွန်တော်တို့ normal ရိုက်ထားတဲ့ဟာ beauty နဲ့ဖွင့်လိုက်ရင်မျက်နှာ smooth ဖြစ်သွားတယ်ဒါပေမဲ့ပြင်ထားတဲ့ skin တုံးကတော့အရင်ဟိုပြင်နေဆိုတဲ့ပုံတော့မပါဘူး smooth ဖြစ်ချင်တော့ beauty selfie နဲ့ရိုက်ပေါ့ backlight အနေထားနဲ့ရိုက်တဲ့ပုံတွေမှာလည်းဒီဈေးဝန်းကျင်ထဲမှာတော့အဆင်ပြေတယ်ဆိုတဲ့မှာရှိတယ် noise မထားအောင်မထားတယ်ဒါပေမဲ့ထွက်လာတဲ့ပုံကတော်တော်အဆင်ပြေတယ်သူ selfie camera လေးရပါတော့ဒါ backlight ရိုက်နေတာ portrait ကလည်းဒီမှာတော်တော်အဆင်ပြေတာကိုတွေ့ရပါတယ်ဟိုကင်မရာရှင်းပြောရရင်ဗျာ4သိန်းကျော်တဲ့ကင်မရာတစ်လုံးအနေနဲ့ဆိုရင်တော့ဒီကောင်ဒီကင်မရာဘိုင်းအတွက်ဆိုရင်တော့နည်းနည်းထည့်ပြီးတော့ရွေးတဲ့ထဲမှာတော့ပါတယ်50 megapixel နဲ့ရိုက်တဲ့ပုံရိပ်ဒီမှာလည်းတီတီကောင်းကောင်းရပြီးတော့အလင်းရောင်ပုံမှန်ရှိတဲ့နေရာတွေမှာဆိုရင်ထွက်တဲ့ color true drone back ကိုသွားပြီးတော့အလင်းရောင်နေတဲ့အချိန်မှာဆိုရင်သူ image processing AI နဲ့ပြင်လိုက်ပြီးဆိုရင် color တွေက over saturate ဖြစ်သွားတာ contrast တွေအရင်များတာမျိုးကတော့ selfie နဲ့ပဲရိုက်main camera ပဲရိုက်ဖြစ်တာကိုတွေ့ရတယ်ပုံထွက်အနေထား portrait ဘာညာအားလုံးဒီကျွန်တော်တို့အပြင်မှာဒီခဏလေးစမ်းကြည့်လိုက်တဲ့အချိန်မှာတော်တော်ကိုဒီ၄သိန်းတန်ထဲမှာအဆင်ပြေတဲ့ပုံရိပ်လေးတွေရတာတော့အတိအကျဖြစ်တယ်။ဘာလို့ဆိုတော့ဒီဈေးတန်းနေဒီဈေးတန်းနေဒီ၄သိန်းတန်ထဲမှာရှင်းလိုက်ရင် Tecno ရဲ့ image processing လေးကဈေးနှိမ့်တဲ့ထဲမှာမစိုးဘူးတော်တော်ထွက်တဲ့ဟာတွေရုပ်ထွက်တွေကတော်တော်အဆင်ပြေတဲ့အနေထားမှာရှိတယ်။ 2K 30 fps ထိရိုက်လို့ရတယ်ဗျာပုံမှန်ဒီဈေးဝန်းကျင်မှာဆိုများသောအားဖြင့်က Full HD ပဲရိုက်လို့ရတာများတယ်ဒီကောင် 2K ထိတက်ရိုက်လို့ရမယ်နောက် 1080p 30 fps 720p 30 fps ထိရိုက်လို့ရမယ် selfie camera မှာရောဘယ်လောက်ထိရိုက်လို့ရအောင်ကြည့်အောင် selfie camera မှာဆိုရင်လည်းကျွန်တော် 2K ထိရိုက်လို့ရတာဟာဒီကောင်ရဲ့အားသာချက်ပေါ့အဲ့တော့ဈေးနည်းနည်း၄သိန်းကျော်လေးမှာကင်မရာအတွက်ရေးချယ်စရာဆိုတော့ဒီကောင်လည်းထည့်ပြီးတော့စဉ်းစားသင့်တဲ့ထဲမှာပါတယ် Tecno Spectrum ကိုရဲ့ bokeh video စမ်းကြည့်နေတာပါရှိတ်ကြည့်နာဝါရိုက်ချင်ဒီကောင်လည်းရိုက်လို့ရပါတယ် iPhone တွေမှာတော့ cinematic move ပုံစံမျိုးပေါ့နော်ဒီကောင်ကလည်းရှိတ်ကြည့်နာဝါရိုက်လို့ရတယ်ပေါ့ဗျာသူ budget smartphone ထဲမှာတော့တကယ်လို့ရှိတ်ကြည့်နာဝါရိုက်ချင်တဲ့ဟိတ်ဆိုရင်ဒီကောင်လေးကလည်းဒီလိုအနေထားရှိရဆိုတာကြည့်လို့ရအောင်ထည့်ပေးလိုက်တာဖြစ်ပါတယ်တန်တော့ကျွန်တော်ဒါအကျယ်ဆုံးပဲ speaker ကတော့ဒီတစ်လုံးပဲပါတယ်ပေါ့နော်ဒီတစ်လုံးပဲပါတယ်ကျွန်တော် dual speaker မဟုတ်ဘူးအခုကျွန်တော်တို့နားထောင်ခဲ့ရတော့ Spec 10 Pro လေးရဲ့အတန်ထွက်ပါမစိုးပါဘူးဒါပေမဲ့အရန်ကြီးတော့ကျဲတဲ့ထိုးတဲ့ထဲမှာမပါဘူးဒါပေမဲ့အတန်ကြီးစူးစူးကွဲကွဲကြီးလည်းမဖြစ်ဘူး bass တန်လေးလည်းပါတဲ့လောက်ရှိတဲ့ mono speaker လေးမှာပါတယ်ပေါ့နော်ကြားခဲ့တဲ့အတိုင်းပေါ့အရန်ကြီးစုပ်ပြတ်တတ်နေတဲ့ speaker တခုမဟုတ်ဘူးအဆင်ပြေတယ်ဒါပေမဲ့ dual speaker မဖြစ်တာတခုပဲရှိတယ်ကျွန်တော်ဒါအခုမြင်တွေ့နေရတော့ Tecno Spec 10 Pro လေးရဲ့ display quality အနေထားပါLCD ထဲမှာဒီဈေးဝန်းကျင် LCD ထဲမှာတော်တော်အဆင်ပြေတဲ့အနေအထားမှာရှိတယ် Full HD resolution ဖြစ်တာနဲ့အညီ
ရုပ်ထွက်ကလည်းဘာပြောကျွန်တော်ညံ့ကြည့်လို့ရတယ်ဗျာ screen size ကြီးက 6.8 ဆိုတော့ multimedia ဘိုင်းဗီဒီယိုကြည့်ဖို့ဝယ်မဲ့သူတွေအတွက်ကတော့ okay တယ်အတန်ကလည်းအကျယ်ကြီးမဟုတ်ဘူးမဲ့တော်တော်အဆင်ပြေတဲ့အနေအထားမှာရှိတဲ့ speaker လေးတော့ထည့်ပေးထားတယ်ကြည်ကြိုက်တဲ့သူတွေတော့ကြိုက်မှာမဟုတ်ဘူးပေါ့နော်ဒီသူ့ရဲ့ color protection ဒါ brightness တွေ contrast တွေကဒီ LCD ထဲမှာတော်တော်ကောင်းတယ်ဆိုတဲ့အနေအထားမှာရှိရလို့ပြောလို့ရတယ်ဘာလို့လဲဆိုတော့သူက color gamut အနေနဲ့လည်း DCI P3 support ပေးထားတာဖြစ်တဲ့အတွက်ကျွန်တော်ပြတဲ့အရာတွေအနီကိုပဲပြအဝါကိုပဲပြအစိမ်းကိုပဲပြပါဟို display ကဖွယ်ကြီးဘက်ကိုမသွားဘူး Full HD resolution ဖြစ်နေလို့လည်းပါတယ်ပေါ့နောက်တစ်ချက်အနေနဲ့ကကျွန်တော် green angle လေးရတယ်နော်green angle က sound line လို့အရင်စုပ်ပြတ်တတ်မသွားဘူး display ကအဲ့တခုတော့ကောင်းတယ်ကျွန်တော်ဒါကတော့ Tecno Spark 10 Pro လေးရဲ့ရုပ်ထွက်တွေအတန်တွေကိုနားထောင်ခဲ့အနေထားမြင်ခဲ့ကြည့်ရှုခံစားရတဲ့အနေထားဖြစ်ပါတယ်အဲ့တော့ display ဘိုင်းအနေနဲ့တော်တော်အဆင်ပြေတယ်လို့ပြောလို့ရတယ်ဒီဈေးဝန်းကျင်ထဲမှာတော်တော်ကောင်းတယ်ဆိုတဲ့အထင်မှာလည်းပါတယ်ပေါ့အဲ့တော့ကျွန်တော်တို့အနေနဲ့ကဒီနေ့ဒီ Spark 10 Pro လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်ဒီဈေးဝန်းကျင်မှာရှိတဲ့ကင်မရာတွေထဲမှာဆိုလဲသူ့မှာပါတဲ့ကင်မရာ setup ကရှေ့ရောနောက်ကောမှာလုံလောက်လှပပုံရင်လေးတွေကိုရိုက်ကူးနိုင်တာကိုတွေ့ရတယ်အထူးသဖြင့်ရှီကျူးချင်တာကတော့ spec series ထဲမှာလုံးဝ big quality ပါညာတော်တော်ဘယ်လိုပြောမလဲ premium look ရတဲ့ကျွန်တော်တို့ဖုန်းတစ်လုံးလို့ပြောလို့ရတယ်နောက်ပိုင်းထွက်တဲ့ Tecno ဖုန်းတွေမှာလည်းတည်တာလာတာ big quality ဘိုင်း design ဘိုင်းကိုတော်တော် view site လာတာကိုလည်းတွေ့ရတယ်ဒီ Spark 10 Pro မှာဆိုလည်းလုံးဝဒီဇိုင်းပိုင်းအသွင်ပြင်ကယောက်ျားလေးပဲဖြစ်ဖြစ် main ကလေးပဲဖြစ်ဖြစ်အခြားအဖြူရောင်ကတော့ main ကလေးပူကြလိမ့်မယ်ဒီရောင်လေးကတော့ယောက်ျားလေးတွေတော်တော်ကြိုက်မယ်အနေထားမှာရှိတယ်ပါတဲ့ SoC G88 ကဒါ social media သုံးမဲ့သူပြီးနောက်ဓာတ်ပုံရိုက်မဲ့သူပါညာအတွက်ကတော့လုံလောက်တယ် game ဆော့မဲ့ဟိတ်ဆိုရင်တော့ဟို gaming performance အနေနဲ့က patch ပါညာမှာဒီအမြင့်ဆုံးတွေမရဘူးဆိုပြီးမှလည်းအဆင်ပြေနိုင်တဲ့အနေထားမှာတော့ရှိတယ်gyro ဘာညာပါမပါတော့ကျွန်တော်လည်းမဆန်းရသေးတော့မပြောတတ်ဘူးတကယ်လို့ sample ဖို့လိုမဲ့ဟိတ်ဆိုရင်တော့ကျွန်တော်တို့ဒီကောင်ကိုတက်ထပ်ပြီးတော့ gaming test ပါညာစမ်းပြပါမယ်အနှစ်ချုပ်အနေနဲ့ပြောရရင်တော့ Spark 10 Pro ကဒီဇိုင်းပိုင်းတွင်ပြင်လုံးဝ perfect ဖြစ်တဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်လို့ RAM များကြိုက်တယ်ဓာတ်ပုံလှရိုက်ပြီး social media သုံးမဲ့သူတွေအတွက်ကတော့လုံးဝ perfect ဖြစ်စေမယ့်ဖုန်းတစ်လုံးလို့ပြောရင်လည်းကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ